ဒီဖြစ်ပြက်ကျွန်တော်သိတယ်အများနဲ့လည်းပြောတယ်ကျွန်တော်လည်းခါတိုင်းအများပြောတယ်ဒါပေမဲ့အဖြစ်ပြက်တစ်ခုလုံးလည်းမဟုတ်ပဲအဖြစ်ပြက်ထဲကစကလုံးလေးစာချောင်းလေးတစ်ချောင်းပေါ်မှာဒီတစ်ပတ်မှာကျွန်တော်စင်ကြင်မိတယ်ဒီပေါ်မှာဖျားရှင်ဖွင့်ပြမှုပေါ်မှာကျွန်တော်ပြန်လည်ပြီးတော့နော်ခွန်အားယူနော်ဒီဆောက်မှာဖြစ်ပါတယ်လို့ဒါပေမဲ့ဟိုဇလန်းကိုပေါ့နော်ကျွန်တော်သိပေမဲ့ပြန်ပြီးတော့ကာမိသွားအောင်နော်ကျွန်တော်ပြန်ပြီးတော့အာခန်းကြီး18အငယ်အာတစ်ကနေနော်ကျွန်တော်စပြီးတော့နည်းငယ်ကြည့်အောင်နော်ကြည့်ပြီးတော့ကျွန်တော်ကြော်ပြီးတော့ဖတ်မှာဖြစ်ပါတယ်နော်ကျမ်းစာတော့ဟုတ်ပြီနော်ကျွန်တော်ကျမ်းစာဖတ်အောင်ဓမ္မရဆိုတတိယဆောင်ခန်းကြီး18အငယ်1ကိုကျွန်တော်စပြီးတော့ဖတ်အောင်ရရင်ခိလက်ပြီဒီစပီမြူသားအီလီယာကငါကိုးကွယ်သောဣသေလမျိုးဖျားခင်ထာရဖျားအသက်ရှင်တော်မူသည့်အတိုင်းငါအခွင့်မရှိဘဲအင်တန်ကာလပတ်လုံးမုန်းမြွာနှင်းမကြရဟုအာဟစ်မင်းအားဆို၏ထာရဖျား၏နှုတ်ပတ်သူဣလီယာသို့ရောက်သည်ကသင်သည်ဤရက်မှထွက်သွားလော့အရှိသို့ပြောင်း၍ယော်ဒန်မြစ်တစ်ဖက်ခေရိချောင်းနောက်မှပုန်နေလော့ထိုချောင်းကြီးကိုသောက်အမိကြီးအားတို့ကိုသင်အားကျွေးမှုအကြောင်းငါမှားထားပြီးမိန့်တော်မူတယ်ဆိုတော့ဒီအကြောင်းကျွန်တော်သိရပြီးခဲ့တဲ့တလားနှစ်လားလောက်တုန်းကကြီးအားဆိုရဲเนาะဒီနေ့ခေါင်းစဉ်တဲ့လူကျောင်းဒီယာလေးကိုเนาะလေ့လာပြီးပြီးဒီနေ့အီလီယာအသက်တာမှာရှိတဲ့ကြီးအားကျွန်တော်ရဲ့အသက်တာတွေမှာရှိတဲ့ကြီးအားเนาะကြီးအားဆိုရဲအရာနဲ့ဖခင်ကအီလီယာကိုကျွေးမွေးတယ်ဆိုရဲအရာနဲ့ပတ်သက်ပြီးကျွန်တော်ဒါတိဆောက်ခွန်အယူပြီးသွားပြီးအခုတော့နည်းနည်းလေးဆက်ပြောသွားမယ်အငယ်ဒီနေ့ရှိကိုဖတ်ကြအောင်ထိုခါထာဝရဖျားနှုတ်ဘက်တော်ကြီးရောက်လာသည်ကသင်ထလောဇီးရုံပြီးစရိတမျိုးသို့သွားနေလောထိုမျိုး၌နေသောမုတ်ဆိုးမတစ်ယောက်သည်သင်ကိုကြွေးမွေးမိကြောင်းငါမာထားပြီးဟုမိန့်တော်မူသည့်အတိုင်းအေလိယသည်ထား၍စရိတမျိုးသို့သွား၏ဆိုတော့အဲ့ဒီချောင်းမှနေတဲ့ချောင်းရည်ကိုတောက်တဲ့ကြီးအားကမနေ့တိုင်းအေလိယကိုကြွေးတယ်ညနေတိုင်းကြွေးတယ်ဆိုတော့ပြီးတဲ့ခါမှာတဲ့ယနေ့ချောင်းရည်ကခန်းတယ်အဲ့ဒီခါမှာဖခင်ကစကားပြောတဲ့အေလိယကိုမင်းနဲ့ဒီနေရာမှာဆက်ပြီးတော့မနေနဲ့တော့တဲ့ဇရိတမြို့မှာရှိတဲ့မုတ်ဆိုးမကိုငါမှားထားပြီတဲ့အဲ့ဒီမြို့မှာမုတ်ဆိုးမတယောက်ဒီသင်ကိုကျွေးမင်းမိအကြောင်းငါမှားထားပြီဆိုတော့ဖခင်ရဲ့စကားကအီလီယက်ကိုရောက်လာတယ်ဇရိတမြို့ကိုဆက်သွားပါတဲ့အဲ့ဒီနေရာမှာမင်းအတွက်ငါပြင်ဆင်ထားပြီဆိုတော့ဒါကျောင်းဇလန်လေးကိုကာမိလာပြီဆိုတော့ကျွန်တော်နည်းနည်းလေးဆက်ပြောဖတ်ကြည့်အောင်အငယ်10ရောက်ပြီအီလီယက်ဒီထား၍ဇရိတမျိုးတို့သွား၏မြို့တကားသို့ရောက်သောအခါမုတ်ဆိုးမသည်ထင်းခွေလျက်ရှိ၏အေလိယကငါတောက်စရာရေနှဲငယ်ကိုခွက်နှင့်ယူခဲ့ပါဟုဟစ်ဆို၏ရပြီဆိုတော့ရောက်သွားတဲ့ခါမှာအဲ့ဒီနားမှာသွားပြီးတော့မုတ်ဆိုးမတွေ့တယ်တဲ့မုတ်ဆိုးမဘာလုပ်နေလဲထင်းခွေနေတယ်ထင်းခွေနေတဲ့ခါမှာအေလိယပထမအုပ်ဆုံးပြောတဲ့စကားကဒီနေ့ကျမ်းစာကဒီလိုရေးထားတယ်ငါတောက်ဖို့ရေအနှဲငယ်ကိုခွက်နှင့်ယူခဲ့ပါလို့ဟုဟစ်ဆိုတယ်ဟုတ်ပြီဆိုတော့ဖယားကအီလီယာကိုပြောတယ်မင်းသွားတဲ့သွားပြီသွားတော့တွေ့လားမုတ်ဆိုးမနဲ့တွေ့ပြီတွေ့ပြီးတဲ့ခါမှာအီလီယာကမုတ်ဆိုးမကိုစကားဆပြောပြီသူပြောတဲ့စကားကငါတောက်ဖို့အတွက်ရေယူခဲ့ပါနော်ဒီနေ့ဒီနေရာကကျွန်တော်မုတ်ဆိုးမဘက်ကနေဆက်ပြီးစဉ်းစားမှဖြစ်တယ်ဆိုတော့မုတ်ဆိုးမအနေနဲ့အဲ့ဒီအချိန်မှာဘာဖြစ်နေတာလဲလို့မင်းအစာခေါင်းမတဲ့အချိန်ဖြစ်တယ်prophecy elia ကိုတိုင်အောင်ဖခင်ကကြီးအားနဲ့ဆွပြီးတော့ကျွေးရတယ်ရေခမ်းချောက်နေတယ်ဆိုတော့အဲ့ဒီဒုက္ခက elia တယောက်တည်းမဟုတ်ဘူးမုတ်ဆိုးမတယောက်လည်းမဟုတ်ဘူးအားလုံးနဲ့ဆိုင်သောဒုက္ခလို့ယနေ့ကျွန်တော်သတ်မှတ်ခြင်းလဲဘာကြောင့်လဲဆိုတော့သူတို့နေတဲ့တရက်ကွက်ထဲကွက်ပြီးတော့အစာခေါင်းမတာမဟုတ်ဘူးသူတအိမ်ထဲကွက်ပြီးအစာခေါင်းမတာမဟုတ်ဘူးအများနည်းတူအစာခေါင်းမတော့ကာလဖြစ်တယ်အဲ့ဒီအများနည်းတူဖြစ်နေတဲ့ဒုက္ခထဲမှာမှသူ့ကိုမုတ်ဆိုးမလို့ပြောတဲ့အတွက်သူ့ရဲ့အသက်တာထဲမှာမှီခိုးစရာသူမရှိဘူးဟုတ်ပြီနော်ဒီမုတ်ဆိုးမအသက်တော်ကြီးကသူ့ရဲ့အသက်တာမှာမှီခိုးစရာလူမရှိဘူးဒါပေမဲ့သူ့မှာသားရှိလို့ပြောတဲ့အတွက်သူ့ကိုမှီခိုးနေတဲ့လူရှိတယ်ဒါမဟုတ်ဆိုရင်အသက်တာဆိုတော့သူ့ရဲ့အသက်တာမှာသူက depend လုပ်ရမယ့်လူမရှိဘူးဒါပေမဲ့သူ့ကို depending ဥပြီးတော့ဥဆောင်နေတဲ့အရာပေါ်မှာလိုက်ပြီးမှီခိုနေတဲ့သူရှိတယ်ဒါမဟုတ်ဆိုမှအသက်တာဆိုတော့ခက်ခဲနေပါတယ်ဆိုတဲ့အခြေအနေထဲမှာကိုကမှီစရာမရှိဘူးဆိုတဲ့အခြေအနေမှာကိုကိုလာပြီးအမိခံထားတဲ့အသက်တာမျိုးဖြစ်တယ်ဒီမဟုတ်ဆိုမှအခြေအနေတခုခုဖြစ်လာရင်သူ့ရဲ့ရှေ့ကနေထွက်ပြီးရက်တီပြီးတော့ဖြည့်ရှင်းပေးမယ်ဦးစီးပေးမဲ့လူမရှိဘူးသူ့ရဲ့အသက်တာထဲမှာတနည်းအားဖြင့်မုတ်ဆိုးမဆိုတဲ့အသက်တာထဲမှာပြဿနာဖြစ်လာတဲ့အရာအလုံးကိုသူကိုယ်တိုင်ရင်ဆိုင်ဖြေရှင်းနေရတဲ့အသက်တာဖြစ်တယ်ဒါကြောင့်မို့ခင်ဗျကျွန်တော်ရဲ့အသက်တာထဲမှာတစ်ခါတည်းမှာခက်ခဲသောအခြေအနေကအလုံးရင်ဆိုင်ရတာပဲဒါပေမဲ့သူများထက်ကျွန်တော်တို့ကနည်းနည်းပိုဆိုးတယ်ဘာကြောင့်လဲဆိုရင်တခြားအိမ်တော်စုတွေမှာမိခိုးစရာရှိကောင်းရှိပေမဲ့ဒီအမျိုးသမီးရဲ့အိမ်တော်စုတွေမှာပြီခိုးစရာမရှိဘူးမရှိရတဲ့ကြားထဲမှာသူ့ကိုသူများကပြန်ပြီးမိခိုးရတဲ့အသက်တာမျိုးဖြစ်နေတယ်ဆိုတော့ဒီလိုအခြေအနေမျိုးဖြစ်တယ်အဲတော့မုတ်ဆိုးမကထင်းခွေနေတယ်တဲ့ထင်းခွေနေပြီးတော့ထင်းခွေနေတဲ့အချိန်မှာလူတစ်ယောက်ရောက်လာတယ်
အေလိယရောက်လာတယ်အေလိယရောက်လာတဲ့ခါမှာသူ့ကိုစကားစပြောတယ်ငါတော့ဖို့တွေရှည်အနေငယ်ယူပါဆိုတဲ့စကားကိုစပြောတယ်ဆရာမုတ်ဆိုးမကဘာလုပ်လဲလို့မေးဒီနေ့ဒီမှာမိမသည်ရေကိုယူခြင်းကသွားစဉ်တွေတော့ဒီချမ်းစာလေးကိုနောက်ကအားလုံးတို့လိုက်ဆိုပြပါမိမသည်ရေကိုယူခြင်းကသွားစဉ်တွင်တပန်ခေ၍မုံကိုလည်းစင်လက်၌ယူခဲ့ပါလို့ဆိုပြန်လင်ဒီနေ့လေ့လာမှာအဲ့ဒါဖခင်ကအေလိယကိုလွှတ်လိုက်တယ်အေလိယနဲ့အတူဘသူစကားပါလာလဲဆိုရင်ဖခင်စကားပါလာဒါတော့ရှင်းတယ်အေလိယသူ့ဘသူမုံလာတောင်းစားတာမဟုတ်သူဘာသူ idea ရပြီးတော့เนาะဒီနေ့ light ရှာပြီးတောင်းလာပြီးတော့ဒီမှာမုံလာတောင်းစားမှာမဟုတ်ဘူးအေလိယကိုအဲ့ကိုဘသူလွတ်လဲလို့မင်းဖះလွတ်တာဘသူခိုင်းတာလဲမင်းဖះခိုင်းတာဆိုရင်အေလိယကဘသူလဲလို့မင်းဖះလူဆိုတော့အေလိယပြောတဲ့စကားကဖះစကားဆိုတော့ကျွန်တော်ညင်းလို့မရဟုတ်ပြီနော်ဒါဆိုရင်စောစောကဘဝထဲမှာကိုကလည်းမိခိုးစရာမရှိဘူးကိုကလည်းသူများကမိခိုးနေရတယ်ပြဿနာတစ်ခုဖြစ်လာရင်ကိုရှိကဖြေရှင်းမဲ့လူလည်းမရှိဘူးပြဿနာဖြစ်လာရင်ကိုကိုပဲဦးတိုက်မဲ့လူဖြစ်နေတဲ့အသက်တာထဲမှာဖះစကားရောက်လာပြီအေလိယရောက်လာခြင်းကဖះစကားရောက်လာတယ်လို့အတိပ္ပယ်ရတယ်ဖះစကားကအဲ့ဒီမိမရဲ့အသက်တာတွေကိုရောက်လာပြီအဲ့ဒီမိမကအဲ့ဒီအချိန်မှာဘာလုပ်နေလဲလို့မေးရင်ကျန်းစာရသူဘာလုပ်နေလဲထင်းခွေနေတယ်ထင်းခွေနေတယ်ဆိုတော့အရာကအဲ့ဒီအချိန်မှာမိုးခေါင်တဲ့အတွက်အရာအလုံးကဘာဖြစ်လဲ၆သွေးနေထင်းခွေပါတယ်လို့ပြောတဲ့အတွက်ဘသူမှတော့ထင်းအဆူကြီးကိုမခွေဘူးမီးဖို့ဖို့အတွက်ထင်းခွေတဲ့ခါမှာထင်းချောက်ကိုပဲရှာတာဖြစ်တယ်ဆိုလိုခြင်းတဲ့သဘောကမြင်စေခြင်းတဲ့သဘောကအဲ့ဒီအချိန်မှာအဲ့ဒီအမျိုးသမီးရဲ့အသက်တာ dry ဘာဝင်းကျင်လဲ dry သူရှာနေတာလဲ6သွေးတဲ့အရာကိုရှာဖွေနေတာဆိုတော့ပတ်ဝန်းကျင်တစ်ခုကလဲအစာခေါင်းပါပြီးငတ်မွနေတဲ့အချိန်6သွေးနေသူ့ရဲ့ပတ်ဝန်းကျင်က6သွေးနေသူရှာဖွေနေနေတာ6သွေးနေအဲ့ဒီအချိန်မှာသူ့စီကိုဖခင်ရဲ့စကားကရောက်လာအေလိယနဲ့အတူဖခင်စကားပါလာတယ်။ပါလာခြင်းနဲ့စကားကဘာလဲလို့မေးရင်ငါတောက်ဖို့အတွက်ကြီးသွားယူပါ။ဆိုတော့အဲဒီစကားကဘု து စကားလဲမေးဖခင်စကားဖြစ်တယ်။ဆိုရေယူပါလို့ပြောတဲ့ခါမှာဒီမိမကဘာမှပြဿနာမရှိဘူး။ Okay ရေတောက်ခြင်းလဲရတယ်။ရေတော့ရှိအောင်မှာပေါ့။ဆိုတော့ तू ထင်းရှားနေထင်းရှားနေတဲ့အလုတ်ကို तू ဘာလုပ်လိုက်လဲ။ထားလိုက်တယ်။ခဏထားလိုက်တာ။ဒီprophet တွေဒီအေလိယတွေသူအခုဘာသွားလုပ်ပြီလဲကျမ်းစာဆိုတော့ကျွန်တော်လိုက်ဆိုရင်တော့ကငါတောက်ဖို့ရေအနေငယ်ခွတ်ဖို့ဖို့ဟစ်ဆိုရင်မိမကလည်းရေကိုယူခြင်းကသွားစဉ်တွင်ဘာဟုတ်တာလဲရေကိုယူခြင်းကသွားစဉ်တွင်ဖျားခိုင်းလိုက်တဲ့စကားအတိုင်းလုတ်ဖို့သွားနေစဉ်ဖျားစကားအတိုင်းလုတ်နေစဉ်လို့အတိပ္ပယ်ရတယ်ဟုတ်ပြီနော်ဖះစကားတိုင်းလှုပ်ဖို့ပြင်ဆင်နေတဲ့အချိန်ဖះပထမပြောလိုက်တဲ့တခွန်းကိုလှုပ်နေတဲ့အချိန်မှာအရေးကြီးတယ်။နောက်ကနေဘာလိုက်လာလဲဆိုရင်နောက်ထပ်စကားတခွန်းလိုက်လာတယ်။နောက်ထပ်စကားတခွန်းလိုက်လာတယ်။အဲ့ဒါဒီကနေ့ညနေကျွန်တော်ရဲ့အသက်တာမှာအရေးကြီးတယ်။ကျွန်တော်တခါတည်းမှာဖះစကားနဲ့အလုပ်လုပ်နေရ။ဖះစကားနဲ့ဥတီနေရ။ဖះစကားတိုင်းသွားနေတာ။ဒါပေမဲ့ဖះစကားတိုင်းသွားရင်သွားရင်လည်းဖះနောက်ကဘာထပ်ပြောသလဲဆိုတဲ့အရာကိုကျွန်တော်သတိမမူတဲ့အခြေအနေဖြစ်သွားတယ်။သူဘာသူအဲ့ဒေလာလည်းငါရေသွားတိုက်မယ်ဆိုပြီးစိတ်ကူးနဲ့သွားလို့တာမဟုတ်ဘူးနော်ရေနေပေါ်နေလို့ဟဲ့အေလိယလာတဲ့ငါဘာမှတော့မရှိဘူးရေတိုက်အောင်မယ်ဆိုပြီးတော့သူ့ရဲ့ idea နဲ့လုပ်တာမဟုတ်ဘူးပထမတခွန်းတဲကိုကဖျားစကားနဲ့သူသွားလို့တာဖြစ်တယ်ဒါပေမဲ့အဲ့ဒီဖျားစကားတိုင်းရေယူဖို့သွားနေတဲ့အချိန်မှာသူ့နောက်မှာနောက်ထပ်စကားတခွန်းကလိုက်လာတယ်ငါအတွက်မုတ်တဖဲ့လဲမင်းရဲ့လက်မှာယူခဲ့အောင်နဲ့ပထမစကားမဟုတ်ဒုတိယစကားရဲ့နောက်ွယ်မှာသူ့ပြဿနာရဲ့အဖြေကပါလာတာ။ဘာကြောင့်လဲဆိုတော့ကျွန်တော်အားလုံးဒီအဖြစ်ပြုတ်သိတယ်။ဒီနေ့အင်တန်ကာလာပတ်လုံးအဲ့ဒီမိမရဲ့အိမ်မှာမုံ့ညံ့မကုန်တော့ဘူး။ဟာလေလုယာ။သူ့ရဲ့ hunger စာလောင်နေတဲ့ပြဿနာကိုအဖြေပေးမဲ့အဖြေကပထမစကားထဲမှာမဟုတ်ဒုတိယစကားထဲမှာပါတာ။ဒုတိယစကားတစ်ခွန်းမှာဒါကြောင့်မို့ခင်ဗျကျွန်တော်ရဲ့အသက်တာမှာတစ်ခါတည်းမှာရေသွာခတ်ခြင်းဆိုတဲ့အရာပေါ်မှာကျွန်တော်အောင်စေငါအနည်းဘာပြောလဲဖခင်ကရေသွာခတ်တဲ့ရေပဲသွာခတ်ရေပဲလာပြီးရေပဲသွာခတ်ရေပဲပြန်လာပြီးရေပဲသွာခတ်ရေပဲပြန်ပြီးနင်ဘာလို့ဒါလုံးနေရလဲမင်းငါ့ကိုဖခင်ပြောတာလို့မဟုတ်ဘူးလားမင်းဟုတ်တယ်ဟုတ်တယ်ဒါပေမဲ့ပထမတစ်ခွန်းမို့နောက်တစ်ခွန်းကပိုရေးကြီးနေတယ်
Now the Konga D Mayma Atatabu Pyong Lady Yapide. Now the Konga D Mayma Pyatana or Pi Bilet Apide. Now the Konga D Mayma Bawai the Kulungu, a lay Pyong Lady Apide. Now the Konga Thuye Atata Api and Paye Bond on it, Tanaging at Tinshazi Lapide. But Mark Kuomo, Tajamu Jinichiro Atatama, Piazagabu Jabi Lonia Chima. Now tap Paya Pure the Lens Rayaga, Boye Jinni. ဒီတခွန်းလဲပြောလဲပြောလိုက်ကိုကျမ်းစာလေးဖောက်ဒီနေ့မုံတဖောက်လဲသင်းလဲလိုက်ယူခဲ့ပါဦးစိုးပြန်လေရက်စပွန်ကွာတော့တယ်မိမကသင်ဤဖျားခင်ထာရဖျားအသက်ရှင်တော်မူတဲ့အတိုင်းမုံပြတပြားမှမရှိအိုးထဲမှာမုံညက်လက်တဆုပ်ဘူးနိုင်စီအနေငယ်သာရှိဤကျမနဲ့တားငယ်အဖို့ဖို့၍စားလို့ခြင်းငါ၎င်းစားပြီးမှသေလို့သောငါ၎င်း ပထမရေခတ်ပါလို့ပြောလိုက်တော့ကဒီမိမပါပြန်ပြောလေပါတခုံးမှာမပြောဘူးရေခတ်ပါလို့ပြောတဲ့ခါမှာချက်ချင်းပဲရေကိုယူခြင်းကသွားတယ်လို့ကျန်းစာကပြောတဲ့အတွက်ပထမတခုံးကသူ့ရဲ့အသက်တာတွေ easy เนี่ยเนาะยีตั้วแค่บ่ตั้วเนี่ยเฉยๆนอกก็สกาไล่ล่ะมีนละมามุ่งเลยอยู่บ่าวซุตูยัดตั้วบิตูยัดตั้วบิตะคาเดียมาจรเราเนี่ยอัตตะมาดุติยะสกาตะคู่ไม่จ้าดาหมอบุไม่จ้าจีอองซองเลยล่ะบ่าจ้องเลยลงไปปฐมตะคนละไม่เหลวลุผิดดิปฐมตะคนละอีซีไม่ผิดลุผิดดิปฐมตะคนละอัตตะเนี่ยมาลั่วๆกุกุไม่ลุ่นไหนลุผิดดิ အဲ့ဒါသိရေးကြီးတယ်။ဘာကြောင့်လဲလို့မေးရင်ပထမအလုတ်ကခိတ္တသွားတာ။သူအတိကဘာရှာလဲဆိုသူထင်းရှာနေ။ထင်းရှာနေတဲ့အတွက်ပရောဖက်ကရေသွားခတ်ခိုင်းနေ။အဲ့တော့ရတယ်ထင်းချောင်းကိုရှာနေအလုတ်ကိုခဏရက်ခဲ့တယ်သူဘာသွားယူနေလဲ။ရေရှာနေ။ရေပေးပြီသူဘာပြန်လုပ်မထင်လဲ။ထင်းမဲပြန်ရှာမှာဖြစ်။တခါတည်းကျွန်တော်ကဖျားစကားကိုလိုက်လုတ်တာခဏ ပြဿနာရှိနေတော့ခဏမှာကိုရောရဲကျွန်တော်အလုပ်တွေအားလုံးထားပါတယ်ကိုရောရှိမှာတိုးဝင်ချင်းကဆူတောင်းပါတယ်ပြဿနာအတွက်ဆူတောင်းတဲ့အစားတွေရှောင်းအော်ဟစ်တောင်းရပြီโอเคပြန်လုပ်တော့မယ်အလုပ်ပြန်လုပ်တို့ခါခက်ခဲရှိလာအချိန်မှာဖြစ်နေတဲ့အရာတစ်ခုခဏထားခဲ့ပြီကျွန်တော်ကသွားလုပ်တာဒါမဲ့သွားလုပ်နေတဲ့အချိန်မှာဖရာတခွန်းကနောက်ထပ်လိုက်လာဒါမဲ့အဲ့တခွန်းကြတော့စောစောလောက်မလွယ်တော့ဘူးအဲ
lu pyo rong ga tu che chin tha yu bi me mong yu ba lu pyo de kha tu che chin mi lo che chin sa ga bian pyo de tin ye phaya phin thar phaya a tat shin naw ma di dai phaya ne kai tou do ra pyo ra ta kha de ma chin lu ye a tat da ma prathama ta khon ma dong ga a a c c chin lu ga lou nai bi me naw ta khon lai la de kha ma chin lu de tou myan cha ma tu do da chang mo dutiya ta khon ga po yee chi lo chin lu pyo ra ba chang le lon bi yi law ma po u bya pyo yin Tuma Dabesia, any Kama to this Ghana APLU to Biantobian. Chamasima and Mount Biama, Mashi Bure, Orema, Monya and Enge, Burema, see in Enge Shide, any Mongo Sabi, Thiele, Thibisiro, Sulre, the Boa Tan, now some cheese, and Dabi. Eta would land down a Piaga. Dajamo Geneture at that Dama, Piaga. General at that time, a page in it, you would land down a mo, Zulu Genea, land down a pit. General Piazanai, a piga, General Sima, page in it, I knock with my machine, who pay out down like the air, knock with machine a pit. Bajan Lelon be any moma, Messiah, eh, through that Dagabama, Matur Dabeshida. Eda, you would land down at Kajaro, through it, don't be a jinga, check him a don't geno. The Cardian General at that Dama, Edilum, you pilla in General Matijan sound like it. But the Mazagal by General Nimi to Downa Gibeling Ajibe, I'm about Gibe, are you? Tauma ye, Yoma ye, Vamajau, Napita, not quite ye, Tuapi, Edilu, Lonnie, our Piazgarim, Abuala, and Lucino Tin, and I ye gile. At that Dari, General Miazu at that Dama, Jenny Azenori Miazu at that Dama, Bawari Miazu at that Dama, Piazgala, yes, Piazgabe, Tabe, Patama, the corner, and General Alopinia. Etago, a muro sound, a little tenida. Etago, General Piazgarma, Boala, and Lutina. Gila, Jarabo, Giro, Panaquim, you. Giuma, Gila, you know. Thaumla, you know. Not Shabanese, Yiroshi, the allegedly.
Luere, she down the mia, which are no supply lonely, the mia calapano, Piazgarama, Tuala, and Lucio Tin, Mohu, Tuaje, Unietima, Piae, Pioris, and I got chain worry. Chain worry. Bajau Nelo, Geno Mime, Huasarega, Piaga, Eliago, Piogrega, Eri Mosuma, Ema, she thought of Pura Mopu. Piaga, Sa Piogrega, Eri Mosuma, Ema, Tuasa, Bubura, Tingo, Chimbu, Budranga, Tabilo, Pioret, where Mula, Chan, Sikuga, she thought you love him ho. She thought you love him ho. She thought she had no quema, a miaji, she and the Sure Yaga, a ye chide. Bajan Lelo me, Dilumu, a similar appear to Kushide. Did Abraham got through a thought to a trima shakine? Shakine come a thucho got Lashare, Lashara, ye drina, my thought to it. Ye drina, my Bengalia, ye kalai toala, ye kalai toka, to got suit down it. No, not the key, no, is that way. Don't need to throw me on my ear. Any mute me gangabo, she type busy. Being I kalaugule, she type busy. Kaloga saw in Kalan, she thought da. Any mink lady of Kadeshi got Toro Katayama. Time to deliver suit down. Emma Rebecca and thought to it. Rebecca to come up, thoba, she let thoba. See a kalaugule, type bar, Tabby. So, any chunga thought down as ye thought chung you loud against Samu, ain't no grandma, Rebecca, a boy to Columbian Lebore. Is that Rebecca got sin a generation, a Yeshu Critori, Thwari, and now quitty tired. Tajamu Payaga, Takadia, Patamatako, so long you now is ye type a loop, you ain't no grandma. Now tell the Kunishi. Takadia, my Paya, a mura, dredge, and all call like this, you as a Gatakuga, Lulibe. Oh, Dala, Itara Yarabong, I'll learn about Isibe. Must be there, who ain't no grandma, now tell the Gaga, Laila Lishide. Any Yapoma, Jerry, at the man, not swing double to a Yijide, you need not hound double to a Yijide. General Lochine, Yajibe, Lonely Lumiado. Bajan Lelo, me, General at the Katima Sodua, she thought cares with the Gatkuma, General Apiju letter. Jubi to Mian and Yil and Yellow Yang, now pay up your Dabeli, Minu Babio Jen. Now pay ye Kakainali. I don't like ye cut it. Moho Poo, ye that Canada, Inga Mobudima, see me shoe. So in Payago, ye kept your tiny degree. Pablo, see Machida, less your Migo, at the Dama, Pillar. Pablo Machida, let me now tell pure like this, the God Kumuchuri at the Dama, Machadabe Pipsy, Machachinabe Pipsy. Cha Piro, Kayuma side of Epsi, Cha Dole, Jibe Taichel Wepsi, Cha Dole, Dimoha, Nene Libe, Koto Beshire, Mapajin Lubepsi. Any reason in it, 2 years gaucher only at the Dharma, ignore loaded. Namatonjano Tabe, Michela, Michinabe. Tajamu Ji, Wakadelo, Chansaga, Pure to it, Paya Pure Saga, Tai Lonis in Dima, Lopuyan, Thornis in Dima, Saga, not the Kuan, Laila, Lutibia. Tajamu Chenoya at that, my Ewungeli mission, yes, man, a mission, Thorni, Geneve, Paya Bartapio, the Lega, Yichide. Paya Jang Thor Tete, yes, Tete, Depo to a Thorni, Gene, Paya Bartapio, the Lesu, Saga, Pu, Yichide. Paya go whip you go where Bodre, Chimon, the Bodre, Pawne, Gene, Paya Bartapio, the Lesu, Yaga, Pu, Yichide. That is how you know questions as you know. But on this row, any may my piathana, G, a piga, patamat coma mo, dudia coma shinida. Miss with thin a piathana, a piga, Jilupiolo, General Ponti, Swepiaro mo, Dabi met the cardiama, thin a cushani, a piga, patamat coma mo, dudia coma pide. But the mark come at Ion side, Piat come at you to choga eight comboma at the cider. Piatona, she hing as she can, she do me, ye shame, ye lome, tago, west in a mohopu. Ilia Lugina, she mohopu. Ilia Lugina, any mompurega, mone, sine, toirago, tuga Lugina. Tajamo any yaw journey at the dama, nalibu de pity, tapiazga. Tell me, mima at the dama, necess in Najibi. Kess in Najibazu. သူရဲ့အသက်တော်ကျွန်တော်ရှေ့မှာဖျားချတာပြပြီးပြီးသူရဲ့အသက်တော်ကသူ့မှာမှီစရာမရှိဘူးသူ့ကိုသူများမှီနေတယ်ပြီးတော့သူ့လက်ထဲမှာဒီမုံလေးပဲရှိတော့တယ်သူ့ပတ်ဝန်းကျင်ကလည်း၆သွေးနေသူ့ရှာဖွေတဲ့အရာလည်း၆သွေးနေပြီအဲ့ဒီချိန်မှာဖျားစကားရောက်လာတယ်ဖျားစကားရောက်လာတဲ့အခါမှာကျွန်တော်ရဲ့အသက်တော်မှာတခါတည်းမျောလင့်တာကအေလီယာနဲ့အတူဆန်အိတ်တိတ်ပါလာရင်တော့မဆိုးဘူးပေါ့အေလီယာနဲ့အတ
ော်ဂျေဇုတော်ပဲပေါ့
အခုဖျားစကားရောက်လာတဲ့ခါမှာဖျားစကားကမပေးတဲ့အပြင်ရှိတဲ့အရာကိုတောင်းတဲ့စကားဖြစ်နေတယ်ရှင်တော်ညီကောင်မတို့ကျွန်တော်တို့အဲ့ဒီလိုမျိုး dry place ထဲမှာအခက်ခဲထဲမှာတခါတရံဖျားကိုတောင်းတဲ့ခါမှာဖျားစီကစကားကိုကျွန်တော်ဘလို့မျှော်လင့်လဲလို့မေးဖျားစကားနဲ့တူ supply provision မှာလာဖို့အတွက်ကျွန်တော်ကမျှော်လင့်တယ်ဖျားကတိတော်လို့ပြောလိုက်ရင်တခါတဲ့အိတ်ထန်းလာပြီးတော့ဖြည့်သွားတဲ့အရာလိုချင်တဲ့အရာကဒီလိုချက်ချင်းပြည့်သွားတဲ့အရာဘဲအကောက်ကဝုန်းဆိုတက်သွားတဲ့အရာစီးပွားရေးကအောင်မြင်သွားတဲ့အရာအလုတ်ကချက်ချင်းရသွားတဲ့အရာချက်ချင်းချမ်းသာသွားတဲ့အရာချက်ချင်းအဆင်ပြေသွားတဲ့အရာချက်ချင်းစိတ်ချမ်းသာသွားစေတဲ့အရာချက်ချင်းပြောလိုက်တိုင်းဖြစ်သွားတဲ့အရာကိုပါကျွန်တော်ကတွေးပြီးမျှော်လင့်တယ်အဲ့ဒီလိုမျိုးလာတဲ့အရာကိုပဲဖျားစကားလို့ကျွန်တော်ကသတ်မှတ်တယ်အဲ့ဒါကိုပဲကျွန်တော်ကမျှော်လင့်နေတယ်အဲ့ဒီအရာကိုပဲကျွန်တော်ကတန်းတနေတယ်ဒါပေမဲ့ဒီမုတ်ဆိုးမစီဖျားစကားလာလာမေး yes လာတယ်မိတ်ဆွေတို့လာတယ်အဲ့တရားရခင်တို့ဖျားစကားပဲဒါပေမဲ့အဲ့ဒီဖျားစကားကပေးတာလားတောင်းတာလားတောင်းတာဖြစ်နေတယ်စဉ်းစားကြည့်နော်တခါတည်းမှာဒီအချင်းတွေမျိုးကြီးတွေမှာဒီမိန်းမလူမျိုးဒီမိသားစုလူမျိုးအသက်တာတွေမှာရောက်လာတဲ့ဖျားစကားကပေးတာမဟုတ်ဘဲတောင်းတာဖြစ်နေတယ်အဲ့ဒါဆိုဘယ်လိုလုပ်မလဲအဲ့ဒါကြောင့်သူကစောစောက response ကပြောင်းသွားတယ်ရှိတော့ကကိစ္စမရှိပြီမဲ့ဒီတောင်းတဲ့ကိစ္စကြီးကဘလို့လဲငါနားမလည်နိုင်ဘူးယောက်ျားရင်မာကြီးတယောက်ကပရိုဖက်တပိုင်ခဏထားတော့ဟိုယောက်ျားရင်မာကြီးတယောက်ကငါလိုမုတ်ဆိုးမစီမှာလာပြီးတော့မုံလာတောင်းတယ်ငါအိမ်မှာလဲကိုတောင်တဲ့ရှိနေလို့သူလာတောင်းတယ်ဆိုမပြောပါဘူးဘာမှမရှိတဲ့အရာတစ်ခုကိုဖခင်ကဘာဘလို့လာတောင်းလဲသူနားမလည်နားမလည်ကျွန်တော်တို့လည်းနားမလည်ဘူးဖះစကားမဟုတ်ဘူးလို့တော့တခါတည်းကျွန်တော်ကသတ်မှတ်လိုက်တယ်ဖះအလိုတော်မဟုတ်ဘူးလို့ပဲသတ်မှတ်လိုက်တယ်ဖះခိုင်းတာမဟုတ်ဘူးလို့ကျွန်တော်တခါတည်းမှာသတ်မှတ်ချက်နဲ့သတ်မှတ်လိုက်တယ်အဲ့တော့ဖះစကားဘယ်တော့လာမလဲမျောလင့်နေလာပြီးပြီလေလာပြီးပြီဒီမိမထင်းဆက်ခွေနေလို့ရတယ်ထပ်ပြီးနောက်ထပ်ဖះငါ့ကိုဘာပြောအောင်လဲမျောနေလို့ရတယ်ဒါပေမဲ့အဲ့ဒီ prophet ပြောလိုက်တဲ့စကားအတိုင်းသူအသက်မရှင်မရှင်အနောက်ကနမိတ်လက္ခဏာကလိုက်မလောင်။တခါတည်းကျွန်တော်နမိတ်လက္ခဏာမျောနေတဲ့အချိန်မှာဖခင်ကစကားလှုပ်လိုက်တယ်။ဒီနေ့တခါတည်းမှာကျွန်တော်တို့ကပြောင်းလဲမှုကိုမျောလင်းနေတဲ့အချိန်မှာဖခင်ကဂတိတော်လှုပ်လိုက်တာ။တခါတည်းကျွန်တော်တို့ကထူးခြားမှုကိုတန်းတနေတဲ့အချိန်မှာဖခင်ကသူ့ရဲ့သစ္စာရှိမှုကိုကျွန်တော်တို့ပေးလိုက်တာ။တခါတည်းမှာကျွန်တော်ရဲ့အသက်တာမှာမျောလင်းချက်အတိုင်းမျောလင်းတောင်းတပြီးတခုခုဖြစ်သွားဖို့အတွက်စဉ်းစားနေတဲ့အချိန်မှာဖခင်ကရိုးရိုးလေးပဲနှုတ်ကပတ်တော်တစ်ခုမှပြောလိုက်တာ။အဲ့ဒီနှုတ်ကပတ်တော်ကအပေးမဟုတ်ဘူးအယူဖြစ်နေတယ်။အဲ့ဒီခါမှာကျွန်တော်တို့ခရိယန်အသက်တာတွေမှာတော်တော်ပြဿနာပြတ်တယ်အဲ့ဒီအချိန်မှာ။စောက်တရားမရတဲ့အတူဘာမှမသိတဲ့အခြေအနေတွေဖြစ်သွားတတ်တယ်။စိတ်ညစ်လို့ကျန်းစာဖွင့်လိုက်ခါမှပေးမယ်ဆိုတဲ့ကျန်းစာရရင်တော့ပျော်တာပေါ့။ဟာလေလုယာလို့နော်ဒီနေ့နည်းနည်းပါးပါးသူများလည်း share ချင်း share ပေါ့ဒါမျိုးလုပ်တယ်ဒါမဲ့ဝင်လာတဲ့နှုတ်ဘက်တော်ကမျော်လင့်သူမဖြစ်လာခါကျွန်တော်တို့တော်ဒုက္ခရောက်ဘာဖြစ်တာဘာဖြစ်တာလဲဘာဖြစ်တာလဲစဉ်းစားစရာဒီမိမအသက်တာစဉ်းစားစရာပဲသူဘသူမှဒုက္ခမပေးဘူးနော်မပေးကျန်းစာဘာမြည်တော့အိမ်ရက်ွက်ထဲမှာအစွာဆုံးမုတ်ဆိုးမလို့လည်းကျန်းစာမပြောသူများနေနဲ့မတဲ့တဲ့မိမလို့လည်းမပြောသူကလေးကတော်တော်ဆိုးတဲ့မုတ်ဆိုးမလို့လဲကျန်းစာမပေါ့ဘာပြေတနာမမရေးတော့သူယောက်ျားကသေသွားတာမုတ်ဆိုးမလို့ပြောတဲ့အတွက်သူတတ်တယ်လို့လည်းမပြောဆိုတော့သူရဲ့ control ထဲမှာမရှိဘဲနဲ့ဖြစ်သွားတာသူ့ဘဝမှာသူ့ယောက်ျားသူအားကိုးပြီးသူချစ်လို့ဖြစ်ပေါ်ယူတာယောက်ျားသေသွားတာလေသူမှဘာမှမကြံခဲ့ဘူးသူ့ဘဝမှာ choice နဲ့ဖြစ်လာတာမဟုတ်ဒီကအားလုံးကဖြစ်ချင်လို့ဖြစ်လာတာအဲ့လိုဖြစ်ချင်လို့ဖြစ်နေတဲ့အသက်တာထဲမှာရောက်လာတဲ့ဖះစကားကနော်ဖေမတရားဘူးရှင်းရှင်းလေးလေးဒီညာစေမတရားဘူးမတရားဘူးအဲ့ဒီကိစ္စကြီးကနှုတ်ဘက်တော်ခဏရက်ထားလူမှုရေးအနေနဲ့ပဲစဉ်းစားကြည့်တရားလားစဉ်းစားကြည့်အမကျန်းသာတီးတော့ကျွန်တော်သိပ်မဖြစ်ရဘူးဖြစ်နေပေါ်တင်စဉ်းစားပါကိုယ့်အိမ်မှာထမင်းတလုံးပဲရှိတော့လာတောင်းစားရင်ဘယ်လိုနေမလဲဒါမျိုးပေါ့မတရားဘူးလူမှုရေးရှုတော့ကြည့်ဒီကိစ္စကနော်ဖေရှင်းရှင်းလေးပဲလေအားလုံးအစာခေါင်းပါနေတဲ့အချိန်မှာယောက်ျားရင်းမကြီးတယောက်ဖြစ်ပြီးတော့သူ့ဖာသူရှာဖွေစားတော့ပါလားဒီနေ့မုံဆိုးမှမိခိုးစရာမရှိတဲ့လူရဲ့အိမ်ကနောက်ဆုံးလက်ကျန်ကိုလာတောင်းနေဆိုတော့မတရားဘူးမတရားဘူးမတရားဘူးညီမျှခြင်းမရှိဘူး not fair
ဒါပေမဲ့တရားတာမတရားတာထက်အဲ့ဒါကဖျားစကားဖြစ်နေဖို့ကအရေးကြီးတယ်။တခါလေကျွန်တော်တို့ကြားတဲ့နှုတ်ဘက်တော် not fair တချမ်းဆောင်ကြီးမတရားဘူးစွပြောနေတာပဲသူ့ဘက်နေမီပြောနေတာသူ့လိုချင်တာပြောနေတာကျွန်တော်အဲ့လိုထင်တယ်။ဒါပေမဲ့ချစ်သောညီကိုမမတို့တရားတာမတရားတာထက်အဲ့ဒါဖျားစကားဖြစ်နေဖို့အတွက်အရေးကြီးတယ်။ဘာကြောင့်လဲသိလား။အဲ့ဒီစကားကဖျားစကားမှန်တဲ့အတွက်သူ့ရဲ့ဘဝကိုပြောင်းလဲပေးသွားတာဖြစ်တယ်။တခါတည်းကျွန်တော်က fair word မြတ်တော်စကားကိုကြားခြင်းတယ်မြတ်တော်စကားကိုကြားခြင်းမိတ်ဆွေသင်သတင်းစာပဲဖတ်ခြင်းဖတ်တော့ចမ်းစာတော့မဖတ်နဲ့ចမ်းစာတခါလေးပြောရင်မမြောက် fair မဖြစ်ဘူးတခါလေးအပြက်ပြောတာတခါလေးနင်းပြောတာတခါလေးစောင်းပြောတာတခါလေးရိုက်ချပြီးပြောတာတခါလေးအပြက်ပဲဆိုတော့ចမ်းစာကိုလက်တွေ့ဖြစ်နေတဲ့အခြေအနေနဲ့ not fair သွားမလို့နဲ့ចမ်းစာကចမ်းစာပဲနှုတ်ပွဲနှုတ်ကွက်တော့ပဲအသက်ရှင်တဲ့အတွက်သူပြောတဲ့စကားကိုသူတာဝန်ယူတယ် hallelujah ဒီစကားကဖះပြောတဲ့စကားဖြစ်နေတဲ့အတွက်အေလိယရဲ့အသက်တာတွေကထွက်သွားတဲ့စကားဖြစ်နေတဲ့အတွက်အဲ့ဒီမုတ်ဆိုးမရဲ့အသက်တာကိုအေလိယရဲ့အသက်တာကိုအဲ့ဒီစကားကတာဝန်ယူတယ်ရှင်းတယ်နော်ဘာကြောင့်လဲလို့မင်းအဲ့ဒီစကားကအေလိယပြောတဲ့စကားမဟုတ်အေလိယကိုဖះထည့်ပေးတဲ့စကားဖြစ်တယ်ဒါကြောင့်မို့ဒီကနေ့နှုတ်ကပတော်ပြောတဲ့အခါမှာဖះစကားဖြစ်နေဖို့အတွက်ရေးကြည့်တယ်မြရတာမမြတာအာနာတာမအာနာခဏရတာဒီကိစ္စကကျွန်တော်ဆိုရင်တော့တော်တော်ဒုက္ခရောက်မယ်။နက်နပြောင်တိုက်ပြီးသွားတောင်းရမယ်ကိစ္စကမလွယ်ဘူး။မလွယ်ဘူး။ဒါကြောင့်မို့ဖះစကားလို့ပြောလိုက်ရင်ကျွန်တော်ရဲ့အသက်တာမှာရက်ဒီဘုရားရဲ့ဖះစကားမလွယ်ဘူးနော်။ကျွန်တော်တခါနေဖះစကားပြောကရောစကားပြောကရောစကားပြောဆွတ်ဆွတ်မပြောနဲ့ဖះစကားတကယ်ပြောရင်ကျွန်တော်တို့လှုပ်ဖို့မလှုပ်ဖို့သက်အရေးကြီးတယ်။အခုဒီမိမအသက်တာကို၆နှစ်ရဲ့ဘဝထဲမှာဖះစကားရောက်လာ The word of God ရောက်လာတာ။ဒါပေမဲ့ကျွန်တော်တို့အားလုံးပရိသတ်ကြီးမျောလင့်ထားသလိုမဟုတ်ဘူးအချိန်တွေကရောက်လာတဲ့ဇာတ်ကရောက်လာတဲ့ဇာတ်ကြီးကသူ့ကိုလာပေးတာမဟုတ်တဲ့ပြင်သူ့ရှိတဲ့ဟာလေးကိုပေးရမယ့်ဇာတ်မျိုးဖြစ်နေအဲ့ဒါဗျာဒါပေမဲ့မတက်နိုင်ဘူးဒါဖះဇာတ်ပဲဖះဇာတ်ပဲဖះခိုင်းရင် prophet အားလုံးကလှုပ်ရတာကြီးပဲဖះလူအားလုံးကလှုပ်ရတာကြီးပဲဖဲလာမဖဲလာကောင်းလားမကောင်းလားသင့်တော်လားမသင့်တော်လားမသိဘူးအင်းကြီးချုပ်ပြီးတော့လမ်းပေါ်မှာပြောဆိုလဲပြောရတာပဲပြစ်တစားကိုသွားယူဆိုလဲယူရတာပဲသွားပြီးတော့လှုပ်ဆိုရင်လှုပ်ရတာပဲဒါဖះလူတွေလေဖះစကားပြောပြီးလှုပ်ကြားတော့ကြားချင်တယ်ပြောလဲပြောကောဒုက္ခပဲဒါကြောင့်မို့ဒုတိယတစ်ခွန်းမှလိုက်လာဆိုတော့ဒီမိမအသက်တာအခြေအနေကိုကျွန်တော်မြင်လာပြီကျွန်တော်ဘဝနဲ့နှိုင်းရှင်ထက်လာပြီကျွန်တော်အခုချိန်မှာဖះဒီမှာပြဿနာကိုရောရှိမှာတင်ထားတယ်နော်ကိုရောစကားပြောပါလို့ကျွန်တော်ဆုတောင်းနေသတိထားသေချာတောင်းဘာဖြစ်လို့လဲလို့မင်းကျွန်တော်ပြဿနာယူကိုရောစကားပြောပါကျွန်တော်ပြဿနာယူစကားပြောပါကျွန်တော်ပြဿနာစကားပြောပါကျွန်တော်အချိန်ပေါင်းများစွာဖះရှိမှာတောင်းတယ်ဒါပေမဲ့ဖះပြောတဲ့စကားကကျွန်တော်လိုချင်လို့မဟုတ်တဲ့ချိန်မှာဖះစကားလို့ကျွန်တော်မထင်တတ်တော့မပြောတာမဟုတ်ကျွန်တော်ကမကြားချင်တော့အဲ့တော့ရေပဲခတ်တိုက်တယ်အမှုတော့ဆောင်းနေဘာမှုတော့လဲ water delivery ရေသေးဖို့ဆောင်ရင်ဒါပဲမဟုတ်ဘူးအဲ့ဒီလောက်နဲ့မကျေနပ်ဖို့အတွက်အရေးကြီးတယ်ရှီလာနင်းတကားမှာရှီလေမုံဆိုးမတက်တော့ဖရားကရောက်ရောက်လာပြီဘာလို့ခတ်တယ်ရေခတ်ကြရေခတ်တယ်ခတ်လာခတ်တယ်ဘာတခွမှငါ complain မလုပ်ငါရေခတ်ပေးလိုက်တယ်သစ္စာရှိစွာတာတို့သစ္စာရှိသောငေသားကောင်းရေခတ်သောငေသားကောင်းမဟုတ်ဘူးဖရားလိုချင်တာရေခတ်တဲ့အဆင့်တစ်ခုတည်းမကောင်းနောက်ထပ်တဆင့်ကိုလှမ်းပြောတယ်ငါအတွက်မုံယူခဲ့ပါအဲ့ဒီစကားကသူ့ရဲ့အသက်ထဲမှာစက်ခနဲဖြစ်သွားတယ်ကင်လှုပ်လိုက်ပြီနင်းနေချမ်းသာဆက်ဖောက်အငယ်၁၄မှာ၁၃ရေဖောင်းအေလိယကမစိုးရင်နဲ့သင်ဆိုသည့်အတိုင်းသွား၍ပြုလောတို့ရာတွင်ငါဖို့မုံပြားငယ်တပြားကိုအရင်လှုပ်၍ယူခဲ့လုံးရပြီနောက်မှသင်နဲ့သင်ဤသားငယ်ဖို့လှုပ်လို့ရပြီစဉ်းစားကြည့်နော်ကျမမှာဘာမှမရှိပါဘူးလို့သူပြောလိုက်တဲ့ချိန်မှာသူမျှော်လင့်မှာပေါ့အာနာပြောအော်အေးနင်တို့ဒီလိုအခြေအနေဖြစ်နေလားငါမသိလို့ပါဟဲငါမှပါလာတဲ့ဟာလေးရှယ်စားကြတာပေါ့ညောလင်းတာညောလင်းတာဒါမှမဟုတ်လေအော်အေးရစလေရပါလေဟဲရေပဲတောက်ပါတော့မယ်အာနာပါနာနဲ့အဲ့လိုညောလင်းတာအဲ့ဒလိုစကားမျိုးကြားကျင်တာဒါပေမဲ့ပြောလားမပြောဘူးဒါပေမဲ့စကားလုံးလေးတစ်လုံးတော့ပါတယ်တစ်လုံးပါတယ်ဘာပြောလိုက်လဲမစိုးဒါပဲအဲ့ဒါပဲဟာလေလုယာမစိုးရင်နဲ့ဆိုတဲ့စကားကအေလိယရောက်ရောက်ချင်းပြောတဲ့စကားမဟုတ်ဘူးနော်ရေသွားယူနေတဲ့အချိန်မှာငါအတွက်မုံယူခဲ့လို့မှာလဲတဲ့အချိန်မှာသူကပြန်ပြောပြီးသူ့အခြေအနေကိုရှင်းပြလိုက်တယ်အဲ့ဒီအချိန်မှာဘာပြောလဲလို့မေးရင်
မဆိုးရင်နဲ့မဆိုးရင်နဲ့မင်းပြောတဲ့အတိုင်းသွားပြီးလုပ်ပါတဲ့ဒါပေမဲ့ condition ထူးရှင်ငါအဲ့အတွက်အရင်တော့မုံယူခဲ့မရှုပ်မရှုပ်ချစ်တော်ညကုန်မှာတော့ဖျားစကားဘတော်မှာမရှုပ်ဖျားစကားသေခွင်းမဟုတ်ဘူးသေခွင်းဆိုတာဆွဲလိုက်လွတ်လိုက်ကြုံသွားလိုက်ဆွဲလိုက်ကျေလာလိုက်ကြုံရင်တုံးလိုက်အတိုးအလျှော့လှုပ်လို့ရတဲ့တဲမှာဖျားစကားမပေါ့ဒါပေမဲ့တရားဟောချက်ထဲမှာပါတယ်လူအဲ့ရင်ဆွဲပေးလိုက်တယ်မလူအဲ့တဲ့နေရာရောက်ရှုံပေးလိုက်တယ်ကျွန်တော်တို့ကတခါတည်းရင်စင်ပေါ်ရင်ဖျားစကားသေခွင်းလို့ကစားနေကြတယ်မကျေနိုင်ကောက်တော့ပြစ်လိုက်တယ်နှစ်ဖူးတဲတဲ့ဒိန်းဆိုသေခွင်းနဲ့မျက်လုံးမှိုင်ဒုက္ခသေခွင်းလို့ပဲဒီလူတွေအားနည်းနည်းအားနာစရာရှင်နေနေရှော့ပြောမှာသေခွင်းလို့ဆုပေးလိုက်ဒါပဲဒါပဲကြိုက်အာဒီကောင်နဲ့သိကိစ္စမရှိဘူးဒီကိစ္စတော်ကိုဆွဲမယ်ကွာဆွဲအောင်သေခွင်းလို့ဆွဲအချိန်ပြောပလိုက်ဟာမဖြစ်ဘူးဒီရှေ့ကလူတွေကနည်းနည်းစပွန်ဆာတွေများတယ်စပွန်ဆာတွေများဆိုနည်းနည်းသူတို့အကြိုက်နည်းနည်းဒီကွလို့ short လိုက်ချုံပြောရပါတယ်ဖခင်ကခွင့်လွတ်တယ်ပဲလူပဲနည်းနည်းမ short ပေါ့မဟုတ် break that punch လဲအဒီ break that bar ပြောပြောကြိုက်တယ်ဆွဲဆွဲပြီးသေခွင်းလို့သွားကစားတယ်ဒီကနေ့အေလီယာကသေခွင်းစကားလုံးဝမပြောရှင်းတယ်နော်သူပြောတဲ့ငါသားလိုချင်တယ်ဟိုကပြောတယ်ကျမမှမရှိဘူးတဲ့ရတဲ့လိုခဲ့ဒါပဲဆက်ပြောတာဒါပဲလိုချင်ပါတယ်ဆိုတဲ့စကားကိုသူဆက်ပြီးတော့ပြောတယ်အေလီယာဒါကြောင့်မို့ချစ်တော်ညီကိုမမတို့တခါတည်းကျွန်တော်တို့ကဖခင်ကိုရောစကားပြောပါလို့ပြောတဲ့ခါမှာကျွန်တော်တို့ကိုတိုင်ကိုကလေသေခွေးလို့ဖခင်စကားမျိုးကိုကျွန်တော်ကလိုချင်တယ်ကျွန်တော်ဘဝရဲ့တချို့နေရာတွေမှာဒီလိုလေးပြောပေါ့ကိုလုံနိုင်တာလေးဆိုလဲကိုလုံတာပေါ့ကြက်ကြက်တဲတဲကိုမလုံနိုင်တဲ့နေရာရောက်ရင်လဲဖခင်ကဒီလိုပြောပေါ့အကြီးအကျယ်အကျယ်ကြီးပြောကျွန်တော်အသက်တာမှာအဲ့ဒီလိုလုံလေးလုံထားရှိတယ်ကျွန်တော်တို့ကိုယ်တိုင်ကိုကသေခွင်းလို့စကားမျိုးကိုကြားကျင်တဲ့ခါမှာသိပ်မထူးစဲတော့အသက်တာလည်းသေခွင်းလို့ပဲဖြစ်တယ်။ဆွဲလိုက်ကျုံသွားလိုက်ကြီးလာလိုက်ကြောက်သွားလိုက်ကျေသွားလိုက်ပိလိုက်ကျေလိုက်သိမ့်လိုက်ဖြစ်တယ်မဟုတ်ဘူး तू ကတသမတ်သေးပဲ။မပြောင်းဘူး။အာမနာတာမဟုတ်ဘူး။ဂယုမဆိုင်တာမဟုတ်ဘူး။ဖျားစကား तू မထွက်လာခင်ကတည်းက तू ကသိတယ်။အေလီယာသိတာပေါ့ဖခင်ကျွေးနေတယ်ဆိုတာသူဒီမလာခင်ဖခင်ကသူ့ကောင်းကောင်း training ပေးတာပဲမနေ့တိုင်းကြီးခန်းကတော့ပါဇက်ကအမဲသားကိုခြီလာပြီးသူ့ကိုမနေ့တိုင်းလာပို့ရတယ်ဆိုကြတဲ့ကအေလီယာရဲ့အသက်တာမှာအစာမရှာဘူးမိတ်ဆွေဒီကနေ့ဖခင်စကားကတင့်စီကတောင်းနေတဲ့အရာကဖခင်မှာမရှိလို့တောင်းနေတာမဟုတ်ဘူးသင်ကိုပေးခြင်းလို့တောင်းနေတာဖြစ်တယ်အေဒီဟာလေးကိုပေးလိုက်ပါလို့ပြောနေတဲ့ကိစ္စကသူ့မှာမရှိလို့မဟုတ်ဘူးသူ့ကိုပေးခြင်းလို့တောင်းနေတာဖြစ်တယ်။တခါတည်းမှသင်စဉ်းစားမယ်။ငါအဲ့ဒီနေ့မှအိမ်မျိုးတကားဝမှာထင်းသွားမကောက်ရင်ကောင်းတာ။ဟိုဘက်အိမ်ကဟိုမိန်းမနဲ့တွေ့သွားရင်ပြီးရောသူ့အိမ်ဝင်ပြီးသူ့အိမ်မှာတောင်းစား။စဉ်းစားစဉ်းစားနော်။ဟုတ်ပြီနော်။အိမ်နေရဟဲ့အဲ့ဒီအေလီယာဆိုတဲ့အဖိုးကြီးနဲ့ပရောဖက်ကြီးနဲ့ငါမတွေ့လိုက်ရင်ကောင်းတာ။ဟိုငါသိကြည့်မြင်ရတဲ့ဟိုဘက်ယွာထိတ်ကမုတ်ဆိုးမသူ့ထိတ်ကိုသွားပြီးတော့တောင်းစားပါတော့လားအေးဒီလိုစဉ်းစားရင်စဉ်းစားမယ်ငါကြမှငါကြမှမုတ်ဆိုးမသွားရမို့လိုက်လို့ယွာအေးဒါမျိုးဆိုးပါတယ်ဆိုရင်မှသူနဲ့တဲ့တဲ့ကြီးကိုသွားတိုးတာဟာစိတ်ဆင်းရဲလိုက်တာဒါပေမဲ့လေအဲ့ဒါ तू အိုးထဲမှာစီမရှိသေးလို့ तू စဉ်းစားတဲ့အတွေးဖြစ်တယ်သူဒီလိုတွေးလားမတွေးလားမသိပါဘူးကျွန်တော်ဖော်ပြစဉ်းစားကြည့်ရကျွန်တော်တို့ကဒီလိုစဉ်းစားတာတခါတည်းမှာအဲ့ဒီခါကျမှအေးဂျေဇုတော်ပဲအဲ့နေကငါထင်းသွားကောက်မိတာဟာလေလုယာအသံနေချင်းကုန်ကြတယ်သက်တည်ခံချက်တွေပြောင်းသွားကြတယ်အဲ့နေကအေလီယာနဲ့တွေ့တာဂျေဇုတော်ပဲအေးငေးရမီရမျိုးအဲ့နေကငါထင်းခိုးဘက်တောင်မှမကောက်ဖဲနဲ့အဲ့နာမှာသွားကောက်မိတာကွာဖရားအလိုတော်ဖြစ်မယ်ဒါမျိုးပြောတတ်တယ်မသိသေးတော့ကျွန်တော်ရဲ့အသက်တာမှာအသံမတူဒါပေမဲ့သိသွားတဲ့ခါမှာအသံချင်းသွားတယ်ဆိုတော့ယူခဲ့ပါတဲ့ယူခဲ့ပါလို့ပြောတဲ့ခါမှာနော်ဤသီလအမျိုးဒီနေ့စကားလေးနည်းလေးဆက်ပြောဖောက်ငယ်ဆက်လေးမှာဤသီလအမျိုးဖျားသခင်ထာဝရဖျားမိန်တော်မူသည်ကဆက်လေးမှာထာဝရဖျားသည်မြေပေါ်မှာမိုးရွာစေတော်မူမိတတ်အောင်အိုး၌ရှိသောမုံညက်မကုန်ဘူး၌ရှိသောစီမျောရဟုမိန်တော်မူကြောင်းကိုဆင့်ဆို၏ထိုမိမသည်သွား၍အေလီယာစကားတိုင်းပြုသည်ဖြင့်အေလီယာနှင့်တကွကိုယ်တိုင်မှဆက်၍အိမ်သားတို့သည်အင်တန်ကာလပတ်လုံးစားရ၏ထာဝရဘုရားသည်အေလီယာအားဖြင့်မိန့်တော်မူသောစကားတိုင်းအိုး၌ရှိသောမုံညံကုန်ဘူး၌ရှိသောစီမျောဆိုတော့ဘူးမှာစီရောတဲ့ကိစ္စအိုးမှာမုံညံမရှိတဲ့ကိစ္စအဲ့ဒီမိမမှာမုံတပြားပဲရှိတဲ့ကိစ္စ
သူမင်းသူစီမှာယောက်ျားမရှိတဲ့ကိစ္စသူ့ကိုကလေးကခိုနေတဲ့ကိစ္စသူ့ရဲ့ပတ်ဝန်းကျင်ကအစာခေါင်းမနေတဲ့ကိစ္စနော်သူကိစ္စကထင်းရှားနေတဲ့ကိစ္စသူ့စီကိုအေလီယာရောက်လာတဲ့ကိစ္စဒါကိစ္စတွေအများကြီးပဲကျွန်တော်လိုပဲအမှုပေါင်းပလဘွားကိစ္စဝိစာအများကြီးလှုပ်ရှားအများကြီးအများကြီးအများကြီးပဲဟိုကကိစ္စဒီကကိစ္စဟိုပြဿနာဒီပြဿနာဟိုလူကိစ္စဒီလူကိစ္စဟိုအောင်စိတ်ဘူးဒီကစိတ်ဘူးဟိုအတွက်စဉ်းစားဒီအတွက်စဉ်းစားဟိုအတွက်ပါဝင်ဒီအတွက်ပါဝင်ဟိုအတွက်စဉ်းစားဟိုလုံးလုံးမအားအများကြီးပဲဒါပေမဲ့အဲ့ဒီအခြေအနေအားလုံးထက်အရေးကြီးတာတစ်ခုပဲဖြစ်တယ်အဲ့ဒီမိမရေခတ်ဖို့သွားနေစဉ်ငါအတွက်မုံတစ်ဖက်ကိုမင်းလက်မှာယူခဲ့ပါလို့ထပ်ပြီးတော့ပြောလိုက်တဲ့စကားကအဲ့ဒီအခြေအနေအားလုံးထက်အရေးကြီးဆုံးဖြစ်တယ်။အဲ့ဒီစကားရဲ့နောက်ွယ်မှာအခြေအနေအားလုံးကိုပြောင်းလဲသွားတဲ့နမိတ်လက္ခဏာကပါလာတာဖြစ်တယ်။အဲ့ဒီစကားကို तू မကြားခဲ့ရင်မကြားခဲ့ရင် तू အေလီယာကိုမုံလုတ်ပေးမှာမဟုတ်ဘူး။မုံမလုတ်မချင်း तू အိုးတဲကိုမုံမရောက်လာဘူး။မုံမဖုတ်ပေးမချင်းသူ့ဘူးတဲ့ကိုစီမပြည့်တော့ဘူးအဲ့တော့နမိတ်လက္ခဏာဆိုတဲ့အရာရဲ့ရှေ့မှာဘာရှိနေလဲလို့မင်းဖះစကားရှိနေတဲ့ချစ်တော်ညီကိုမမတို့ဒီကနေ့ယုံကြည်သူဟာနမိတ်လက္ခဏာကိုကြက်တယ်နမိတ်လက္ခဏာကိုလိုချင်တယ်နမိတ်လက္ခဏာကိုစိတ်ဝင်စားတယ်ဒါပေမဲ့ဒီကျမ်းစာတော်အလုံးမှာဖះစကားမရှိဘဲနဲ့ဘယ်တော့မှနမိတ်လက္ခဏာမဖြစ်ဘူးကဘာဦးအပြာရီလှန်ကြည့်လိုက်နမိတ်လက္ခဏာတိုင်းသည်ဖရာရဲ့နှုတ်ပတ်တော်စကားပေါ်မှာမူတည်တယ်နမိတ်လက္ခဏာပွဲဆိုလူစိတ်ဝင်စားတယ်အဲ့ဒီပွဲမှာဘာတွေဖြစ်သွားလဲဆိုလူပိုချက်တယ်ဒါပေမဲ့အဲ့ဒီပွဲမှာနမိတ်လက္ခဏာကိုသင်မြင်ခဲ့တယ်ဒါပေမဲ့သင်ပါဖရာစကားမှာမကြားခဲ့ဘူးဆိုရင်အဲ့ဒါအချီးနီးပဲအချီးနီးပဲဒီနေ့အထူးဆန်းအောပွဲရသင်မြင်တယ်ဟာထူးဆန်းလဲလားငါဖရာတက်နိုင်တယ်အော် yesဒါပေမဲ့အဲ့ဒီထူးဆန်းမှုရဲ့ကိုဖြစ်စေသောဖရာရဲ့သမာတရားမရှိရင်အလကားပဲဒီကနေ့ကျွန်တော်ရဲ့အသက်တမာ miracle အတွက်ကျွန်တော်ဆုတောင်းတယ်နမိတ်လက္ခဏာဖြစ်ဖို့အတွက်ကျွန်တော်ဆုတောင်းတယ်အံ့ဩဖွယ်သောအရာတွေကျွန်တော်ရဲ့အသက်တမာဖြစ်လာဖို့အတွက်မျှော်လင့်တယ်ဒါဆိုရင်အဲ့ဒီနမိတ်လက္ခဏာအားလုံးဖြစ်ဖို့ကစကားလေးတစ်ခွန်းပေါ်မှာမူတည်သွားတာအဲ့ဒါဘာလဲလို့မင်းဖရာစကားဖြစ်တယ်ဖရာစကားမရှိဘဲနဲ့နမိတ်လက္ခဏာမဖြစ်ဘူးဖြစ်ဘူးစစ်မှန်သောနမိတ်လက္ခဏာသည်စစ်မှန်သောမေရကသည်နှုတ်ကပတ်တော်ပေါ်မှာမူတည်တယ်ဒါကြောင့်မို့နမိတ်လက္ခဏာပြပြီးဖျားနှုတ်ကပတ်တော်မပေးအဲ့ဒီအရာကအချင်းကြီးပဲစိုက်တော့လို့ပြစိုက်တော့အထူးဆန်းနေလို့စိုက်တဲ့အောဘွေရပြစင်ပေါ်မှာမပြောနဲ့ဒိုင်နမိုတော်လောက်တက်တည်ရဲ့အဲ့ဒီကိစ္စတော့ဒိုင်နမိုလည်းထူးဆန်းတာလောက်နေတော့ခရစ်အင်ဂျယ်ထူးဆန်းတာလောက်နေတော့ YouTube မှာကြည့်လိုက်ရင်ဒီတက်ထူးဆန်းတာအများကြီးကျွန်တော်လုံနိုင်တယ်two sandine miracle မဖြစ်ဘူးမိတ်ဆွေ two sandine miracle မဟုတ်အန်အောစရာတိုင်း miracle မဟုတ် supernatural တိုင်း miracle မဟုတ်ဘူး miracle ဆိုရဲနမိတ်လက္ခဏာကနှုတ်ဘွက်တော်ပေါ်မှာမူတည်တယ်ဒါကြောင့်မို့အန်အောပွဲနမိတ်လက္ခဏာတစ်ခုမြင်ရရင်နှုတ်ဘွက်တော်ပေါ်မှာယက်တည်တတ်ဖို့အတွက်ရည်ကြီးတယ်နှုတ်ဘွက်တော်မရှိဘဲနဲ့နမိတ်လက္ခဏာမဖြစ်ဘူးဒါကြောင့်နမိတ်လက္ခဏာဖြစ်တာမဖြစ်တာကနောက်နှုတ်ဘွက်တော်ကအရင်လာတာဖြစ်တယ်ဒါဆိုရင်ဒီမိမကိုအသက်တော်ကျွန်တော်ကြည့်အောင်ဘဝတဲကိုဟုတ်ပြီနော်သူ့ဘဝတဲကိုစီရမုံညက်ရဲ့နဲ့နှုတ်ကပတ်တော်နဲ့ဖေးရအရင်လာလေနှုတ်ကပတ်တော်ရင်လာသူ့အိုးထဲမှာမုံညက်မပြည့်ခင်မှာသူ့ရဲ့အသက်တော်ဘာလာဖြစ်ရထင်လဲနှုတ်ကပတ်တော်လာဖြစ်တာဖြစ်တာဟာလေလုယသူ့ဘူးထဲမှာစီမကုန်ခင်မှာသူ့အသက်တော်ကိုနှုတ်ကပတ်တော်ဆိုစီကအရင်ရောက်လာဖြစ်တယ်ဒါဆိုရင်သူ့ရဲ့အသက်တာထဲမှာ supplies ရယ် provision နဲ့ဒီကနေ့နှုတ်ဘွက်တော်နဲ့ဘေးရအရင်လာလဲမင်းနှုတ်ဘွက်တော်အရင်လာတယ်ဟုတ်ပြီနော်ဒါ principle ပဲဆိုတော့ခဏချင်းရဲ့အသက်တာထဲမှာနမိတ်လက္ခဏာလိုချင်နှုတ်ဘွက်တော်အရင်ယူပါအောအဘွေကဘုရားရဲ့လက်ရောက်မြင်ချင်ဘုရားဘာတက်နိုင်ဆိုရယ်ဂတိတော်အရင်စားပါမိမရဲ့အသက်တာမှာမုံညက်ကိုမစားခင်မှာသူ့ဘဝမှာစားလိုက်ရတဲ့ဇာတ်ခွန်ရှင်အဲ့ဒါဘုရားရဲ့ဇာတ်ဖြစ်တယ်ဘုရားဇာတ်ဖြစ်တယ်နှစ်ထပ်ပြောရတော့ရေသွားယူဆွဲစကားကိုသူ့ရဲ့အသက်တာမှာ तू လှုပ်နေတဲ့အလုပ်ကို तू ပြစ်ချပြီးတော့ तू ရေသွားယူတယ် तू ဧည့်သည်ဝတ်ကို तू ပြို့သွားလို့တယ်ဒါပေမဲ့ तू ဘောကိုလှုပ်ကင်သွားတဲ့စကားတခုကမင်းရေသွားယူနေစဉ် on the way ရေကိုသွားဖို့အတွက်လှုပ်နေတဲ့ပြင်ဆင်တဲ့အချိန်မှာနောက်တစ်ခွန်းထပ်ပြောလိုက်တယ်ငါအတွက်မုတ်ယူခဲ့မင်းလက်ထဲမှာကျဲတာဒီလိုပဲပြောတာမင်းလက်ထဲမှာယူခဲ့ပါ
solar ဘာကမင်းပြန်လာရင်မင်းလက်ထဲမှာငါရေကွက်ပဲမတွေ့ချင်မောက်မှာတွေ့ချင်လို့ပြောတာဖြစ်တယ်ပြက်တယ်နော်ဘုရားစကားကရှင်သွားယူရှင်သွားတော့အေးမောက်မှာယူခဲ့ကွာ solar ဘာကအဲ့လိုပြောတဲ့ပြန်သွားရင်ရေကြီးပဲပါသွားရင်ဘုရားစကားပြည့်စုံတယ်လို့မခေါ်ဘူးရှင်နဲ့အတူမောက်ပါသွားမှဖခင်ပြောတယ်ဆိုတဲ့စကားပြည့်စုံတော့ဖြစ်တယ်ဟာလေလုယာဒါကြောင့်မို့ရှင်နဲ့ကျွန်တော်ရဲ့အသက်တာမှာဖခင်စကားကိုတချမ်းလုံးလို့မရောက်တချမ်းလုံးလို့မရောက်တချမ်းနားထောင်လို့လည်းမရောက်တချမ်းကိုးကွယ်လို့လည်းမရောက်တချမ်းရှာဖွေလို့လည်းမရောက်ဖခင်ဘာပြောလဲပြောရတဲ့အချိန်အပြည့်ယူသွားဖို့အတွက်ဖြစ်တယ်အဲ့ဒီစကားရဲ့နောက်ကွယ်မှာဖခင်ရဲ့တက်နိုင်ခြင်းမဆိုးရင်နဲ့မင်းရဲ့ဘူးထဲမှာစီပြည့်စီရမယ်အိုးထဲမှာမုံညက်ရှိစီရမယ်မင်းအိမ်သူအိမ်သားကစားလို့ဝမယ်ဖះပြောရင်ပြောတဲ့အတိုင်းဖြစ်တယ်ဆိုရယ်နမိတ်လက္ခဏာကဖះစကားရဲ့နောက်ကွယ်မှာဖြစ်လာတယ်။ရှင်သောညကိုမောင်တခါတည်းမှာကျွန်တော်လိုချင်တာစီဖြစ်ပြန်။ကျွန်တော်တောင်းနေရမုံဖြစ်မယ်ဒါပေမဲ့ရောက်လာတာဖះစကားဖြစ်တယ်။အဲ့ဒီခါမှာသင်စိတ်မပြတ်ပါနဲ့။ဝမ်းမနေပါနဲ့အားမငယ်ပါနဲ့။သင်လိုချင်တာအလုပ်ဖြစ်မယ်ရောက်လာတာနှုတ်ကပတ်တော်။သင်ရှာနေတာဒီနေ့ဘဝရဲ့လိုအင်တစ်ခုဖြစ်ရင်ဖြစ်မယ်ဒါပေမဲ့ရောက်လာဖခင်နှုတ်ကပတ်တော်သင်မျော်လင့်နေရအံ့ဩပွေရနမိတ်လက္ခဏာဒါပေမဲ့ရောက်လာဖခင်နှုတ်ကပတ်တော်သင်မျော်လင့်နေရသင်အနာချက်ချင်းငြင်းချင်းဒါပေမဲ့ရောက်လာဖခင်နှုတ်ကပတ်တော်စိတ်မပူနဲ့ရောက်လာတဲ့အရာပေါ်မှာစားလိုက်ရက်တီလိုက်နောက်ထပ်အရာကဖခင်ရှင်ပြင်ဆင်มาဖြစ်တယ်အာမင်ဒီမိမအသက်တာနဲ့အရင်ရောက်တာမုံမုံတော့နှုတ်ကပတ်တော်ဖြစ်တယ်စကားဖြစ်တယ်အဲ့နှုတ်ကပတ်တော်ကလည်းခံယူခြင်းစရာကောင်းတဲ့နှုတ်ကပတ်တော်မဟုတ်ဘူးရှင်းရှင်းလေးပဲနဝင်ချိုတဲ့နှုတ်ကပတ်တော်မဟုတ်ဘူးအားပေးတဲ့နှုတ်ွက်တော်လည်းမဟုတ်ဘူးကြားကောင်းအောင်သရေခွင်းလို့ဆွဲပြီးပြောတဲ့နှုတ်ွက်တော်လည်းမဟုတ်ဘူးစိတ်ဝင်စားပွေရာကောင်းအောင်ဟာသရည်စရာဘဟုသုတတယ်လည်းပြောတဲ့နှုတ်ွက်တော်လည်းမဟုတ်ဘူးတဲ့ကြီးပဲမင်းပြန်လိုက်မင်းလက်ထဲမှာမောက်မှာယူခဲ့တာပဲပြစ်ကုန်ဒါပေမဲ့အဲ့ဒီစကားပေါ်မှာအိမ်မို့ဆိုမှရက်တည်တယ်ဟာလေလုယာသူရက်တည်တယ်သူညင်းညင်းညင်းလို့ရပါတယ်ကျွန်တော်ပြောခြင်းတယ်သူ့မှာညင်းပိုင်ခွင့်အပြည့်အဝရှိတယ်ဖေမာဒီကနေ့ညနေအဲ့ဒီနှုတ်ွက်တော်ညင်းမှန်ွယ်အပြည့်ဝ right ဖေရပေးတာ။ငါမယုံကွာငါမှရှိတယ်ငါပဲတတ်တယ်ငါဒါလေးစားပြီးငါသိပဲငါဖကရှာပွင့်ရတယ်။ဒါပေမဲ့အဲ့ဒီနှုတ်ွက်တော်မှာသင်ရဲ့တုံ့ပြန်ခြင်းကအဲ့ဒီအရာအားလုံးကိုပြည့်စည်တာဖြစ်တယ်။ဒါကြောင့်မို့ယနေ့ကျွန်တော်ရဲ့အသက်တာမှာဒီကနေ့ညမှာမိတ်ဆွေသင်ဟာရေခတ်နေတဲ့သူဆိုရင်သင်ကိုရေခတ်နေတဲ့အချိန်မှာဖေရဘာထပ်ပြောနေလဲဆိုရဲစကားသံပေါ်နားထောင်ဖို့အတွက်အရေးကြီးတယ်။ရေခတ်နေခြင်းဆိုတော့အမှုတော်တွေမှာသင်လှူရှားပါဝင်ရက်တည်နေပေမဲ့ပထမရေခတ်ခြင်းပေါ်မှာသူသွားလှူချင်လဲနှုတ်ခွတ်တော်ရက်တည်ခြင်းပဲကပ်ပြောလို့မရောဒါလည်းနှုတ်ခွတ်တော်ပဲဒါလည်းဖះစကားပဲဒါပေမဲ့ထပ်ပြောတဲ့စကားတစ်ခုနေရှိနေတယ်အဲ့ဒီစကားတန်နေကျွန်တော်ရဲ့အသက်တာမှာကြားတတ်ဖို့အတွက်အရေးကြီးတယ်ကြားတောင်မှရက်တည်ရဲတဲ့အသက်တာဖြစ်ဖို့အတွက်အရေးကြီးတယ်နားပိတ်မျက်လုံးပိတ်ပြီးငါ့ကိုဖះကရေခတ်ခိုင်းတာပဲငါကရေမင်းနစ်ထရီပဲဆိုပြီးတော့ပိတ်ထားလို့မရဘူးဒီကနေ့ရေပဲခတ်နေပြီးအိုးထဲမှာစီကုံနေတဲ့လူတွေအများကြီးပဲရေပဲခတ်နေပြီးတော့ဘူးထဲမှာစီမရှိတဲ့လူတွေအများကြီးပဲရေပဲခတ်နေပြီးတော့လေဒါလေးပဲဆိုရင်စုမဲစုလေးကိုချိုးချစ်ကုတ်ပြီးတော့စားသောက်နေရတဲ့အသက်တာတွေအများကြီးပဲလုံနေတာတော့ရေခတ်ခြင်းအမှုတော်ပဲလုံနေတာ ministry ပဲဒီလိုပြောလို့ physical food ကိုပဲကျွန်တော်ပြောနေမှာမဟုတ်တော့ဝิญကြီးရနေဆိုင်နေဝิญကြီးရနေဆိုင်နေလုံနေရပဲတို့အသိန်းတော်လုံနေတာပဲဖះအတွက်ငါတို့ဒီလောက်ရေခတ်နေနေတော့မတွေ့ဘူးလားငါတို့ကိုဖះရေခတ်ခတ်တာစကားပြောနေတာမတွေ့ဘူးလားရေသာခတ်နေတာအိုးထဲမှာစီမရှိတော့ဘူးမုံညံ့မရှိတော့ဘူးမရှိရလေးနဲ့ချိုးဖဲ့ချိန်မိပြီးတော့ဒီမှာနေစားတော့နေစားတော့မိခိုးစရာလည်းမရှိဘူးကို့မိခိုးနေလူလည်းအများကြီးပဲ dry ပဝင်းချင်းတခုကလည်း၆ကတ်နေရပဲအဲ့ဒါလေးနဲ့ရအောင်ချွေးလိုက်ချွေးလိုက်ဘာလုပ်လဲဒီနေ့မနေ့ရေသွားခတ်အောင်မငါ့အောင်မှာရေခတ်ခိုင်းတာရေသွားပို့လိုက်ရေပဲသွားပြန်ခတ်လိုက်မဝသေးဘူးလားနှစ်ခွက်ခတ်မယ်ရေကလည်းခိုင်းခိုင်းနဲ့မရှိတော့ဘူးကွယ်ဘယ်လိုလုပ်ကြမလဲနောက်ထပ်ပြောတဲ့ကောင်ကိုမကြားရင်နောက်ကမှအဲ့ဒါလောက်တိအန်ဒီရရှိတယ်ပြဿနာရဲ့အဖြေအားလုံးကအဲ့ဒီရေခတ်နေတော့သူ့ကိုထပ်ပြောလိုက်တာမင်းပြန်လာရင်ရေပဲမဟုတ်ဘူးတဲ့မုံမှာယူခဲ့တယ်မသိတဲ့ခါမှာအဲ့ဒီမုံအားလုံးကငါ့အတွက်ပဲထင်နေကိုရောလိုချင်တာရေပဲလို့ကျွန်တော်ခွဲလိုက်တယ်ဒါဥပမာနဲ့မုံနဲ့ရေနဲ့ပြောတာကျန်တဲ့အသက်တာတွေမှာအများကြီးပဲအဲ့တော့အသင်းတော်တွေ dry ဖြစ်တာမထူးဆန်းရေပဲခတ်တိုက်နေတယ်ပတ်ဝန်းကျင်တစ်ခုလောက်6ကတ်တယ်ဖျားပါထက်ပြောတယ်လေဆိုစကားသံမကြားရတော့ဒီနေ့ ministry တွေ down သွားတာမထူးဆန်း
She may can near come up, pay up, tap your lace with a gow, Majayo. She catch you, my show me. She go weapons and muse on a couple of sinai. Did Honga, Payavoli, but let's say quite a type be, not got punk when a type, not got Palana Dome, not got Shri Palome. Did call she the dekizima, me bani pojo, not call she kesima, tuni whistle, little whippy she thought I owe. Not call Garu Payavo, she thought poor Shamali, not a family, these who be a toy, DJ Ministry Retro Lushoni, Urema Simshiro, Purema Monia Mashiro. ပါကြောင့်လေဖះနောက်ထပ်ပြောရစကားတဲ့မကြတော့အဲ့ဒါနဲ့ပဲ Eddie Dema Jerome Bowen would be Yiji. Diganinama, no better, Jeru. She can need a chima pay up, bar, tap your less way, cigar than pay up, bar, luge in the less way, cigar the more. Jerome Peter put a Yiji. Eddie Yaboma Quecha, Thimian, that would be Yijibari. Could you imagine Washington Pianle Picogene? Jerome Chimo, Chimo in a Piam Yamau Dorima. Diganinama, Jerome at the doubt, Jerome Piele, Sansia, Piashin Bar Piogene. ဘာဆိုလို့ဇင်းလဲကျွန်တော်သက်တာမှာရှည်နေတိုင်းခက်နေပြီးတော့အိုးထဲမှာစီမရှိတဲ့အသက်တာဖြစ်နေလားဘူးထဲမှာမုံညံမရှိတဲ့အသက်တာဖြစ်နေလားအဲ့ဒီ နေရှိုင်းတော့မြတ်မတော်ကျွန်တော်ပြချီးမောင်းတော့ကိုရောမြတ်မောက်တော့ဟာလေလုယာဟာလေလုယာကျွန်တော်ညကိုမောင်းတို့ဒီနေ့ညနေမှာကျွန်တော်ဘာကိုတန်းတနေလဲသင်ပါမရှိတဲ့အရာကိုသင်တန်းတာမထူးဆန်းမအောင် မုံဆုံးမအနေနဲ့သူ့လက်ထဲမှာမရှိတော့တဲ့အနှင်းငယ်လေးပဲကျန်တော့တဲ့မုံနဲ့စီကိုတန်းတာတာသူ့ရဲ့ဘဝမှာဘာဖြစ်မှမရှိပါဘူး။ဒါပေမဲ့သူတန်းတာနေတဲ့အချိန်မှာသူ့စီကိုယောက်လာတာစီဘုံကြီးလဲမဟုတ်ဘူး။မုံညက်ဘုံကြီးလဲမဟုတ်ဘူး။ဖရာရဲ့စကားဖြစ်နေတယ်။ဒါပေမဲ့အဲ့ဒီစကားပေါ်မှာရက်တီတဲ့ခါမှာအင်တန်ကာလပတ်လုံးပတ်ဝန်းကျင်တစ်ခုလုံးချောက်ကပ်နေတဲ့ကာလပတ်လုံး
Hallelujah. Today, we are going to pray. We are going to pray. We are going to pray. Today, we are going to pray. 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 Hallelujah.Hallelujah. Kuro mye siba Lutai potom chumbuba Kuro mye mauto Echino ye mwe lo ya Chino nong da swe la zong ni ya Kuro nye mao to Hi a yet twin tie se ba Lu dai po tom kyo mu ba Kuro nye mao ta E chino ye mwe lyo ya Chino nong da swe lan song ni ya Dan ta so ya Ne shai zong fi kim ya mao do ba Cha ya me lo ba Ne ta ta Luan sun so ya Ne shai zong fi kim ya mao do baTau ta wi nyin yao ye si ba
Myan Maw Do At Nel Prim Pye Se Ba Yes, Lord. Jum Dai Bo Thom Pyo Mu Ba Bo Do Myan Maw Da At Chin No Ye Mwe Lyo Ya Chin No Long Da Swe Lan So Ne Ya Atan Ta So Ya That shines on the kingdom of God, a child of God, and a child. Once a soul, yeah, that shines on the kingdom of God, God, we need your yes, Eva. That does all, yeah. The shines of the kingdom of Doba, the Chaya, Maluba, and Etta. Alonso, so, yeah. The shines of the kingdom of Doba, Tomta, we need all yes, it Doba, Chaya, Maluba, Neta, Luanso, so, yeah, the shines on the kingdom of Doba, Dauda, we need our yes, Eva, Dauda, we need our yes, Eva. Don't die, we need your yes, Eba. Hallelujah. Chit on you go, Mamaro. Digne Pia is Gaha. Down when you rest up here, day. In a Yikabalo, Pio Biro, Chitwa Canide, Dimoso Mago. พระฮะนอกแทสกาดคนแทပြောပါတယ်ชิดตองจิกองเจรเนี่ยอัตตะมาตริถาบาพระฆ่าไนกูลุ่นနေยินเนี่ยพระฆ่ากูถ้าไม่จ้าเรอัตตะฮะอันนี้ชื่ออัตตะဖြစ်တယ်พระပြောเรไอ้ตายลุ่นနေดาเบพระฆ่าเนี่ยไอ้ตายงาลุ่นနေดาเบสุเรอะยากนอกแทพระฆ่าရှင်โลซีชินเนี่ยอะยาပြောชินเนี่ยอะยากูตะคาเดมาอตาซีဖြစ်ပါတယ် ဒါကြောင့်မကနေညနေမှာရှေးကိုသွားခန့်နေစဉ်အဲ့ဒီမျိုးသမီးကိုချက်ပြောလိုက်တဲ့စကားတခွန်းဟာသူ့ဘဝနဲ့သူ့မိသားစုကိုပြောင်းလဲမှုကိုဖြစ်စေသူကနေညနေမှာကျွန်တော်ရဲ့အသက်တာထဲမှာအံ့ဩဖွယ်ရမှုကိုဖြစ်စေမဲ့စကားကိုကျွန်တော်ကြားတတ်ဖို့အတွက်ရေးကြည့်ပါတယ်။ဒါပြင်ဒီနေ့ဒီနေ့မှာရှင်းညီကိုမောင်ရည်ထဲမှာစိတ်ပြက်စရာအခြေအနေရင်ဆိုင်နေရလား တကဘာလုံးကခန်းချောင်းနေရပဲငါမှလည်းမိခိုနေတဲ့လူတွေကအများကြီးပဲဆိုတော့ဒီမုတ်ဆုံးမရဲ့အသက်တာတွေမှာကျွန်တော်ရှိနေလားဒီနောက်ဆုံးလက်ကျန်လေးတစ်ခုကိုပဲစားပြီးရင်သင်လဲသင်စီတော့ဆိုတဲ့မျော်လင့်ချက်မျိုးနဲ့အသက်ရှင်နေရလားဒီသင်ကလေးညနေမှာအဲ့ဒီအမျိုးသမီးစီကိုရောက်လာတာမိတ်ဆွေ ကုန်တိုက်ကိုင်းမဟုတ်ပါဘူးကုန်လောင်ယုံကြီးလည်းမဟုတ်ပါဘူးမုံညက်ပုံကြီးလည်းမဟုတ်လို့စီပုံကြီးလည်းမပါပါဘူးပတ်စံအထုတ်လိုက်လည်းမကြလာပါဘူးအလုတ်လာခန့်တဲ့လူလည်းမဟုတ်ပါဘူးဒါပေမဲ့ရောက်လာတာဖះစကားဖြစ်နေတဲ့အခါမှာသူ့မှာရှိနေတဲ့ဦးဟာမုံညက်မကုန်ဘူးလို့ရေးပါတယ်သူ့မှာရှိနေတဲ့ဦးဟာစီမကုန်ဘူးလို့ပြောပါတယ် နောက်ထပ်စီဘူးအသေးရောက်လာတာမဟုတ်မိတ်ဆွေနောက်ထပ်အိုးတလုံးရောက်လာတာမဟုတ်သူ့မှာရှိနေတဲ့အရာတွေဟာမကုံတော့ဘူးလို့ကြီးတာဖြစ်တယ်ဒါကြောင့်မချစ်တော့ကြီးကတော့တခါတည်းမှာကျွန်တော်တို့ကနောက်ထပ်ဘူးအသေးတလုံးရောက်လာဖို့အတွက်မျော်လင့်မျော်လင့်မယ်နောက်ထပ်မုံအိုးအသေးရောက်လာဖို့အတွက်တန်းတားခြင်းတန်းတားမယ်ဒါပေမဲ့တကယ်ရောက်လာတာဟာဖခင်နှုတ်ဘွယ်တော်ဖြစ်တဲ့အတွက်သူ့ဘဝထဲမှာရှိန
ဖရာဟာဖြည့်ပေးတာဖြစ်တယ်ချစ်တော်ညီကောင်မမတို့သင်မှာအခုလက်ရှိရှိနေတဲ့အရာပေါ်မှာဖရာဖြည့်ပေးမှာဖြစ်တယ်ဟာလေလုယသင်ဘဝထဲမှာယခုကုန်တော့မယ်ဆိုတဲ့အရာပေါ်မှာဖရာဖြည့်ပေးတာဖြစ်တယ်ဒါပေမဲ့ဒီအရာအားလုံးကထူးထူးခြားခြားနမိတ်လက္ခဏာကြီးကကောင်းကင်ဘောကအလင်းထက်နဲ့ကျလာတာမဟုတ်မိတ်ဆွေထူးခြားအောင်ပွဲဟာပြောင်းလဲမှုကြီးကိုဖြစ်စေတဲ့အမှုရာကြီးတွေကနေပေါ်လာတာမဟုတ်ဘူးမိတ်ဆွေသူ့ဘဝတွေကိုရိုးရိုးလေးပဲရောက်လာတဲ့နှုတ်ခွတ်တော်စကားတခွန်းကပြောင်းလဲပေးလိုက်တာဖြစ်တယ်ဒီကနေ့ညမှာသင်ဟာအံ့ဩပွဲအောင်မျော်လင့်နေဒီညမိတ်ဆွေအသက်တာတို့ဖခင်နှုတ်ခွတ်တော်ဟာရိုးရိုးလေးပဲရောက်လာတာဖြစ်တယ်မစိုးရိမ်နဲ့ဖခင်ရှင်တက်နိုင်တယ်ဖခင်ရှင်တက်နိုင်တယ်ကြီးကံပါဇက်ထဲမှာတော့အမဲသားကိုထည့်ပြီးကျွေးနိုင်တဲ့ဖခင်ဟာသင်ရဲ့မုံဘူးနဲ့သင်ရဲ့စီအိုးလည်းမကုန်နိုင်အောင်ဖခင်တက်နိုင်ပါလေဒါဖခင်နှုတ်ခွတ်တော်ပဲဖြစ်တယ်မနေ့ဖြစ်နေမှာထူးထူးခြားခြားကြီးဘာဖြစ်မလဲလို့ကျွန်တော်တခါတည်းမှာမျော်လင့်နေတယ်။ဖခင်ထူးထူးခြားခြားအလုံးလုံးပါ။ကျွန်တော်စီကိုအောင်းအောပွဲကြီးဖြစ်စေပါ။ကျွန်တော်အသင်းတော်မှာဒီနေ့စန်ဒေးမှာအောင်းအောပွဲကြီးဖြစ်စေပါကျွန်တော်တခါနဲ့မျော်လင့်နေပါတယ်။ဒါပေမဲ့တခါတည်းမှာရောက်လာတာဖခင်နှုတ်ခွတ်တော်ယူယူလေးပဲဖြစ်တယ်။ဒါပေမဲ့အဲ့နှုတ်ခွတ်တော်ဟာအင်တန်ကာလပတ်လုံးအသက်ရှင်ရပ်တည်နိုင်တဲ့ supply ကိုပေးနိုင်တဲ့အရာဖြစ်ပါတယ်။ฮาเลลูยาเจซูရှင်ဖျားဒီကနေ့ညနေမှာသားမျိုးတို့အယောက်စီတိုင်းနဲ့အတူကိုရရှင်ရှေ့တော်မှာတိုးဝင်ပါတယ်ဘဝမှာဘူးကုန်နေတဲ့လူတွေစီခန်းနေတဲ့အသက်တာတွေရှိပါတယ်ဒီတလားစာအလုံးလုံးပြီးရင်ဆက်လုံးစရာမရှိရတဲ့သူများလည်းရှိပါတယ်ဒီတစ်ခါဝယ်ပြီးထပ်ဝယ်စရာမရှိရတဲ့သူများလည်းရှိကောင်းရှိမှာဖြစ်တယ်ဒီတစ်ခါသီးခံခွင့်လွတ်ပြီးနောက်ထပ်သီးခံခွင့်လွတ်စရာငါးစီမှာမရှိတော့ဘူးဆိုရဲအသက်တာမျိုးလည်းရှိကောင်းဖြစ်မှာဖြစ်တယ်။ဒီဒုက္ခတစ်ခုတော့ချိန်မဲ့ပြီးရင်ဆိုင်လိုက်မယ်။ဒါပြီးရင်တော့နောက်ထပ်ဘာမှမဖြစ်ပါစေတော့ငါတော့လုံးဝမခံနိုင်ဘူးလို့ကျွန်တော်အသက်တာမှာဖြစ်မယ်။ဒီတစ်ခါဆင်းရုံတက်တာနောက်ဆုံးမဲ့ဒါပြီးရင်တော့ငါတော့မခံနိုင်တော့ဘူးဆိုရဲအသက်တာချင်းနေရှိကောင်းရှိမှာဖြစ်တယ်။ဒီဆေးတောက်ချင်းကနောက်ဆုံးမဲ့ဒါပြီးရင်ဘာမှထပ်မတော့တော့နိုင်ဘူးဆိုရဲအချင်းนี่ရှိကောင်းရှိမှာဖြစ်တယ်ဒီနေ့ဒီကုထုံးဟာနောက်ဆုံးကုထုံးမယ်ဒါပြီးရင်တော့ဆေးပညာကလက်လျှော့လိုက်ပြီဆိုတော့အချင်းนี่မြဲရှိကောင်းရှိမှာဖြစ်တယ်ချစ်တော်ညီတော်ဒါပြည့်ကနေညက်နေမှာကျွန်တော်စီကိုယနေ့လာတဲ့နှုတ်ဘွက်တော်အားဖြင့်ခရဲရှေ့တော်မှာမသားမျိုးတိုးဝင်ပါတယ်အဲ့ဒီအချင်းนี่နေနဲ့တိုးဝင်ပါကိုရောဒီကနေ့ညက်နေကိုရောဒီနေရာမှာပြုတ်နေတဲ့အမှုကအောအပွဲနမိတ်လက္ခဏာကိုဖြစ်စေမဲ့နှုတ်ဘွက်တော်ကိုဒီနေရာမှာသက်သေထူနေအတွက်ကျေးဇူးတော်ချီးမွမ်းပါတယ်ဒီနေ့ဒီနေရာမှာကရရှင်ဖျားထူးထူးခြားခြားနမိတ်လက္ခဏာကြီးတွေထဲကိုရောရဲ့သမာတရားနှုတ်ဘတ်တော်ကိုရက်တည်နိုင်ဖို့အခွင့်ပေးတဲ့ကရိတ်ကျေးဇူးတော်ကိုသားမျိုးတို့ချီးမွမ်းပါတယ်။အဲ့နှုတ်ဘတ်တော်မှာသားမျိုးတို့ရက်တည်ပါတယ်။ဒီကနေ့ညရှားတဲ့နှုတ်ဘတ်တော်ဟာကိုရောဖွင့်ပြတဲ့နှုတ်ဘတ်တော်ဟာသားမျိုးတို့မျှော်လင့်ထားတဲ့ပုံစံဖြစ်ချင်မှဖြစ်မယ်ကိုရော။နောက်ဆုံးလက်ချက်လေးရှိတဲ့အချိန်မှာကိုရောကယူလာပေးဖို့သားမျိုးတို့မျှော်လင့်တဲ့အချိန်မှာကိုရောကအခုရှိတာကိုပေးလိုက်ဖို့အတွက်တောင်းတဲ့နှုတ်ဘတ်တော်ဖြစ်နေတယ်ကိုရော။ဒါမှမတက်နိုင်ဘူးကွဒါကရဲသမာတရားဖြစ်တဲ့အတွက်ဒီပေါ်မှာသားမျိုးဒီညဉ့်ညက်နေမှာရက်တည်ပါရဲ့ကိုရောရှင်ဤပဲလှန့်ခန့်တဲ့အသက်တာထဲမှာမုံကိုပါယူလာဖို့အတွက်ကိုရောခိုင်းတဲ့အရာပေါ်မှာသားမျိုးရက်တည်ပါရဲ့ကိုရောလုံယုံလုံစင်ကြီးပဲပုံစံခွက်ထဲကရေခွက်ကိုယူသွားတဲ့အသက်တာတွေကဒီတစ်ခေါက်ရေခွက်ကိုယူလာရင်မင်းလက်ထဲမှာမုံကိုပါယူလာဖို့အတွက်ဘုရားရှင်ပြောတဲ့စကားပေါ်မှာဒီကနေ့ညက်နေသားမျိုးရက်တည်ပါရဲ့ကိုရောကိုယ်နှုတ်ခွတ်တော်သားမျိုးတွေမှာအသက်ရှင်စေပါလွမြောက်ခြင်းကိုယ်တော်ဖြစ်စေပါအာဩဘွယ်နမိတ်လက္ခဏာတို့ရဲ့အခြေခံအုံမြင့်ဖြစ်တဲ့သမာတရားပေါ်မှာဆက်လက်ယက်တည်၍တည်ဆောက်နိုင်ခွင့်ကိုယ်တော်ရှင်ပြင်ဆင်ပေးပါကိုတော်ဘုန်းတော်ထင်ရှားစရာအကြောင်းဖြစ်စေပါချီးမွမ်းကိုးကွယ်ပါရကိုတော်ကိုးကွယ်ခြင်းဒီကိုယ်တော်နဲ့သာထိုက်တန်ပါれချီးမွမ်းခြင်းဒီကိုယ်တော်နဲ့သာထိုက်တန်ပါれသုံးပါးစုဖြစ်တဲ့ခမည်းတော်သားတော်ဝင်တော်ဖျားရဲ့ဂျေဇုတော်နဲ့ညီသက်ခြင်းနဲ့တူကိုယ်တော်ရှင်ဤအောဘွယ်နှုတ်ကိုယ်တော်သမာတရားဤတိဆောက်ပေးနိုင်သောနမိတ်လက္ခဏာနှင့်ထူးခြားမှုအသေးသေးတို့သည်ကရင်ညက်နေမှာနှလုံးသားဖွင့်လျက်ကိုယ်ကိုယ်အံ့နယ်လည်းရှိကြသောအတ္တတသည်သည်ပေါ်သို့ယခုမှစ၍ကာလအစဉ်မြဲပြည့်စုံစွာကြောက်တည်ရှိတည်နေပါစေသော။အာမင်။